အကြမ်းဖက်လိုက်စားမှုတိုက်ဖျက်ရေးကော်မရှင်ရန်ကုန်ရုံးခွဲဖွင့်လှစ်ခဲ့ပြီးနောက်တပတ်အတွင်းတိုင်ကြားစာအဆောင်20လက်ခံရရှိခဲ့တယ်လို့ကော်မရှင်အဖွဲ့ဝင်ဦးစိုးတင်းကပြောပါရယ်ကော်မရှင်ရန်ကုန်ရုံးခွဲကိုပြီးခဲ့တဲ့မတ်လ16ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးရုံးခွဲဖွင့်လှစ်ပြီးနောက်ရုံးဖွင့်ရက်၄ရက်အတွင်းမှာတိုင်ကြားစာအဆောင်20ကိုလက်ခံရရှိခဲ့တာဖြစ်တယ်လို့သိရပါရယ်အဲ့ဒီလိုတိုင်ကြားစာပေးပို့မှုတွေအပြင်ကော်မရှင်ထံကိုတိုင်ကြားလိုတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးလာရောက်ဆွေးနွေးသူတွေအကြံဉာဏ်တောင်းခံသူတွေလည်းရှိခဲ့တယ်လို့သိရပါရယ်ဒါပေမဲ့ကော်မရှင်ကိုတိုင်ကြားတဲ့တိုင်ကြားစာတွေထဲမှာကော်မရှင်နဲ့ဓာတ်ရိုက်သက်ဆိုင်မှုမရှိတဲ့တိုင်ကြားစာတွေလည်းရှိနေသလိုကော်မရှင်ကကိုင်းတွဲစစ်ဆေးရမယ့်အမှုတွေလည်းအများအပြားမပါဝင်သေးဘူးလို့ကော်မရှင်အဖွဲ့ဝင်ဦးစိုးတင်းကပြောပါရယ်ခဏနဲ့ဆက်လောက်ကြည့်တယ်ဆိုတဲ့အချိန်မှာခဏပါကြီးကြဲများလေဆိုတော့ကျွန်တော်ခဏနမူနာပြောလိုက်တာလေတချို့ဆိုမတိုင်မင်းနဲ့တိုင်ကြားမတိုင်မင်းနဲ့ပြန်တော့လေကြည့်လာပြီးတော့ဆင်းပြရလေအခုလောလောဆယ်ဖြစ်ဖို့ရတဲ့ဥစ္စာမျိုးလောက်ရှိမပါသေးဘူးဆိုတော့ဒီကတော့မလေးဘုရားလာပါလားမသိဘူးကျွန်တော်မှတ်မိလိုက်တာဟိုသူတို့နောက်ရက်ကမှပဲလာတိုင်ပါမယ်အချက်လက်တွေပါပြီးပြီလာပါမယ်ကိုကလူလာပြီးတော့မေးကြည့်တာဆိုတဲ့ပုံစံနဲ့လာတာရှိတယ်။ကြိုင်ရင်တော့တိတိယောက်ဖြစ်အောင်လို့ဒါလေးပါလေးလူပါပဲဆိုကျွန်တော်နိုင်တယ်ဒီမှာတော့အဲ့ဒီဥစ္စာလေးကတော့ပုံပြီးလုတ်ပေးနေတာပေါ့မတိုင်ခင်ဘုလားစိတ်မေးကြတာလည်းရှိတယ်အဲ့ဒီအကြဒီလိုက်စားမှုတပ်ဖြည့်ကော်မရှင်ရန်ကုန်ရုံးခွဲဟာကော်မရှင်ရဲ့ပထမဆုံးရုံးခွဲလဲဖြစ်ပြီးကော်မရှင်ရုံးခွဲအနေနဲ့အကြဒီလိုက်စားမှုတပ်ဖြည့်အသိပညာပေးရေးတားဆီးကာကွယ်ရေးစုံစမ်းစစ်ဆေးရေးလုပ်ငန်းတွေကိုဆောင်ရွက်သွားမယ်လို့ကော်မရှင်ကသတင်းထုတ်ပြန်ထားပါတယ်။ကော်မရှင်ရုံးခွဲကိုဗဟန်းမြို့နယ်ရွှေတောင်ကြားလန်းအမှတ်62ကကြီမှာဖွင့်လှစ်ထားပြီးတိုင်ကြားစာပေးဖို့လိုသူတွေအနေနဲ့နေပြည်တော်အကြဒီလိုက်စားမှုတပ်ဖြည့်ကော်မရှင်ရုံးကိုဖြစ်စေရန်ကုန်ရုံးခွဲကိုဖြစ်စေပေးဖို့နိုင်တယ်လို့ရန်ကုန်ရုံးခွဲကိုတိုင်ကြားစာပေးဖို့လိုရအနေနဲ့ဖုန်းနံပါတ် 391-532-639 first 391-532-638 ကိုဓာတ်ရိုက်ပေးပို့နိုင်တယ်လို့ကော်မရှင်ကထုတ်ပြန်ထားပါတယ်။လက်ရှိအကြမ်းလိုက်စားမှုတပ်ဖြည့်ကော်မရှင်လက်ထက်2019ခုနှစ်နိုဝင်ဘာလကနေ2019ခုနှစ်ဖေဖော်ဝါရီလအထိနိုင်ငံတော်မှကော်မရှင်အဖွဲ့ထံကိုလိမ့်မှုပေးပို့တဲ့တိုင်ကြားစာနဲ့မိတူပေးပို့တဲ့တိုင်ကြားစာအရေအတွက်ဟာ12600ကျော်ရှိပြီးရန်ကုန်တိုင်းဒေသကြီးနဲ့ပတ်သက်တဲ့တိုင်ကြားစာ2664ဆောင်ရှိခါတိုင်းဒေသကြီးပြည်နယ်တွေထဲမှာတိုင်ကြားမှုအများဆုံးဖြစ်တယ်လို့အကြမ်းလိုက်စားမှုတပ်ဖြည့်ကော်မရှင်ထံကသိရပါတယ်။